အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ခொနည်းတာသမီအားလုံးလည်းမင်္ဂလာပါဆရာကတော့ဘီဒီရတရားဆရာထူးမြတ်အောင်ဖြစ်ပါတယ်အခုရောက်နေတာကတော့6လပိုင်းလောက်ဝက်ကိုရောက်ရှိလို့လာပါပြီအခု6လပိုင်းလောက်ဝက်ကနေပြီးတော့လာကုန်တဲ့အထိငွေဝင်ကျင်းနေတဲ့သူတွေငွေများများဝင်နေတဲ့သူတွေစီးပွားရေးတွေအလုံးကိုင်းတွေငွေရေးကြီးတွေအယောင်းဝယ်တွေအစဉ်ပြေနေတဲ့သူတွေအတွက်6လပိုင်းလောက်ဝက်ငွေဝင်ရတရားနဲ့ပတိစိတ်ကြီးဆိုတဲ့အစွမ်းထက်ရတရားလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဒီရတရားလေးကိုဘယ်လိုပြုလုပ်ရမလဲဆိုတာကိုလည်းဆရာတေချာရှင်းပြပေးပါမယ်ဗီဒီယိုလေးကိုစောင့်အောင်ကြည့်ပေးပါเนาะဒါမှဆရာပြောတဲ့ရတရားတွေနဲ့စောင့်ရင်ရှောင်ရင်တွေကိုသိရမှာဖြစ်ပါတယ်ဆရာအခုပြောပြသွားတဲ့ရတရားကိုဆရာတို့ပြုလုပ်ပြီးပြီဆိုတာနဲ့9ရက်အတွင်းမှာပဲကိုငွေဝင်လာလိမ့်မယ်စီးပွားရေးတွေအလုပ်တိုင်းတွေငွေရေးကြေးတွေအဆင်ပြေလာလိမ့်မယ်ထူးထူးခြားခြားကိုဆရာတို့အောင်မြင်တိုးတက်ပြီးတော့ကိုယ့်ရဲ့ကြံစည်သမျှတွေကိုမျော်မဲသမျှကိစ္စတွေကိုလိုချင်တဲ့လူအင်ဆန္ဒတွေအမြန်ဆုံးပြေဝလာလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်ရုံရုံကြီးကြီးနဲ့လုပ်ဖို့ပဲလိုပါတယ်ကုသိုလ်တရားစိတ်တွေထားပြီးတော့လုပ်ဖို့လိုပါတယ်ဆရာတို့လူတစ်ယောက်ကနေ့စဉ်ကုသိုလ်ကောင်းမှုတွေလုပ်ပါများတဲ့ခါကျရင်ဆရာတို့ကုသိုလ်စုပြီးသားဖြစ်တယ်တော့ကုသိုလ်တွေပွားများလာတယ်ကုသိုလ်တွေများလာတဲ့ခါကျရင်ကိုယ်နှက်ကောင်းတဲ့မြတ်တွေရာလဲစောင့်ရှောက်စီတယ်เนาะမိကောင်းဆွေကောင်းတွေလဲရရှိစီတယ်ကိုယ့်ရဲ့လူရင်းဆန္ဒတွေလဲပြေဝစီတယ်ကိုလုပ်တဲ့ကုသိုလ်ကဒီဘဝမှာလည်းမဟုတ်ပါဘူးနောင်ဖြစ်မဲ့ကိုဘဝတစ်ပါးကိုကိုကူးပြောင်းသွားပြီဆိုရင်တော့မှဆရာတို့နိဗ္ဗာန်ရောက်ဖို့အတွက်เนาะအခွင့်အရေးတွေအများကြီးရှိပါတယ်အဲ့တော့ကုသိုလ်ကောင်းမှုလုပ်လို့လဲဆရာတို့ဒီဘဝမှာဆရာတို့အကုန်လုံးကလူလာဖြစ်ကြတာဖြစ်ပါတယ်အဲ့တော့ဆရာတို့အားလုံးလည်းဆရာကနေ့စဉ်ကုသိုလ်ပြုရတရားတွေကိုပြောပြပေးခြင်းဖြစ်ပါတယ်ဆရာတို့တခြားရတရားတွေအများကြီးရှိပါတယ်ဒါပေမဲ့ဆရာကုသိုလ်ပြုရတရားကိုပဲเนาะဆရာဦးစားပေးပြီးတော့အမြဲတမ်းပြောပါတယ်ဘာလို့လဲဆိုတော့ဆရာတို့ကုသိုလ်ရေးများများတော့မှလူကစိတ်ကောင်းနှလုံးကောင်းနေဝေးဖွာလာမယ်เนาะပြီးတော့ကိုယ့်ရဲ့ကိုယ့်နှာခေါင်းနဲ့မျက်တွေကလည်းစောင့်ရှောက်လာမယ်လူတစ်ယောက်ကိုเนาะနှာခေါင်းနဲ့မျက်တွေကစောင့်ရှောက်လာပြီဆိုရင်အဲ့လူကခဏလေးအတွင်းမှာပဲကိုချမ်းသာသွားနိုင်တယ်တိုးတက်သွားနိုင်တယ်အောင်မြင်သွားနိုင်တယ်သူ့ရဲ့လူအင်ဆန္ဒတွေခဏလေးအတွင်းမှာပြည့်စုံသွားနိုင်တယ်အဲ့ဒါကြောင့်မို့ဆရာကုသိုလ်ပြုရတရားတွေကိုပြောပြခြင်းဖြစ်ပါတယ်ဆရာအခုပြောပြသွားမယ့်ရတရားလေးကို18ရက်6လ2023ခုနှစ်မှာပြုလုပ်ရမှာဖြစ်ပါတယ်18ရက်နေ့တရက်တည်းပဲပြုလုပ်ရမှာဖြစ်ပါတယ်18ရက်နေ့မနက်9နာရီကနေမနက်17နာရီခွဲတွင်ကိုဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လို့ရမှာဖြစ်ပါတယ်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုစွန့်ကတ်တော့မယ်ဆိုရင်မိမိရဲ့စိတ်ထဲမှာเนาะဆရာတို့လောဘဒေါသမောဟတွေကိုဖယ်ရှားလိုက်ပါမကောင်းတဲ့စိတ်တွေအားလုံးကိုဖယ်ရှားလိုက်ပါစိတ်ကိုကြည်လွင်တဲ့ရှင်းသွားထားပြီးမှကုသိုလ်ရခြင်းနဲ့စိတ်တစ်ခုတည်းနဲ့မြတ်စွာဘုရားကိုကတ်ပေးပါပြီးတော့မှဆရာတို့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုဆူတောင်းမယ်เนาะဆူတောင်းရမှာကိုလည်းဆရာပြောပြပေးမယ်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆွန့်ထမင်းနဲ့တကွလက်ဖတ်တုပ်ကတ်လို့ရမှာဖြစ်ပါတယ်လက်ဖတ်တုပ်ဖြစ်ပါတယ်လက်ဖတ်တုပ်ကတော့အိမ်မှာတုပ်လဲရတယ်ဆိုင်ရနေဝယ်တုပ်လဲရတယ်လက်ဖတ်တုပ်ဖြစ်ဖို့ပဲအရေးကြီးတယ်ကြိုက်တယ်လို့တုပ်လို့ရပါတယ်လက်ဖတ်တုပ်တကွကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့ကတ်လို့မယ်ပြီးရင်ဆရာတို့ရင်နွေးချမ်းပေါ့เนาะလက်ဖတ်6ရင်နွေးချမ်းတစ်ခွက်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့ကတ်လို့မယ်ပြီးရင်ဆရာတို့စီမီပေါ့နော်ဖျောင်းတိုင်းအဖျူရောင်နှစ်တိုင်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်မယ်ပူဇော်ပြီးပြီဆိုတော့ဆရာတို့တန်ပုတ်တေခါလာကို၉កောက်ရွတ်ပါမယ်နော်ပြုလုပ်ရမယ့်အချိန်ကတော့မနက်9နာရီကနေမနက်17နာရီခွဲတွင်ပြုလုပ်ပါစူတောင်းရမှာတော့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို18ရက်နေ့မှာ6လပိုင်းလောက်ဝက်ကနေပြီးတော့လာကုန်တဲ့အထိငွေဝင်ချမ်းစီတဲ့ကံကောင်းစီမဲ့လူဝင်ဆန္ဒတွေပြေဝစီမဲ့ရင်နွေးချမ်းတစ်ခွက်လက်ဖတ်တုပ်တစ်ပကံစီမီးအဖြူရောင်နှစ်တိုင်ကိုကတ်လူပူဇော်ပါလေကတ်လူရသောစေတနာတရားတရားမြစ်တာအကျိုးများကြောင့်တပည့်တော်သည်18ရက်နေ့ကနေစပြီးတော့6လပိုင်းလာကုန်တဲ့အထိငွေဝင်ချမ်းပါစေအယောင်းဝယ်တွေကောင်းပါစေစီးပွားရေးတွေအလုပ်ကိုင်းတွေငွေရေးကြေးတွေအဆင်ပြေပါစေလုံတိုင်းသမျှချမ်းစီသမျှအောင်မြင်တိုးတက်ပြီးတော့ချမ်းသာဒုက္ခရလိုပါလေဒီသမကလူနိုင်တဲ့နိုင်ပြရစေဒီသမကသာသနာပြုနိုင်ပြရစေဆိုပြီးရလဲဆရာတို့ဆုတောင်းမယ်ဆုတောင်းပြီးပြီဆိုတော့ဆရာတို့ဒီရတရားလေးပြုလုပ်လို့ပြီးပါပြီเนาะဒီရတရားပြုလုပ်ပြီဆိုတာနဲ့ဆရာတို့ဒီရတရားပြုလုပ်တဲ့18ရက်နေ့ည9နာရီကနေ17နာရီခွဲတွင်ဟိုဆရာတို့ပတိစိတ်ပါမယ်เนาะရတရားမနှစ်ပိုင်းလုပ်ပါမယ်ညဘက်ကတော့ည9နာရီကနေည17နာရီခွဲတွင်ဟိုပတိစိတ်မယ်ဆရာတို့เนาะဘယ်လိုစိတ်ရမလဲဆိုတော့ဗုဒ္ဓံလန္တံကိစ္ဆာမိဓမ္မံလန္တံကိစ္ဆာမိတဏ္ဍလန္တံကိစ္ဆာမိဆိုပြီးရင်ပတိတစ်လုံးချမယ်เนาะအဲ့လိုမျိုးပတိတစ်လုံးချမယ်အဲ့လိုမျိုးရွတ်သွားလိုက်ပါเนาะရွတ်ပြီးတော့တရားရှင်လုံးပတိနဲ့လည်းစိတ်လို့ရတယ်တာဒီနဲ့စိတ်လို့လည်းရတယ်เนาะဆရာတို့ဒီဘုရားနဲ့ကိစ္စမိဓမ္မနဲ့ကိစ္စမိတဏ္ဍနဲ့ကိစ္စမိပရိဒလုံးချမယ်ဒီလိုမျိုးပရိဒလုံးချပြီးတော့အားလုံးပေါင်း၅ပတ်ဆက်ရမှာဖြစ်ပါတယ်တရားရှင်လုံးပရိနဲ့ဆိုရင်၅ပတ်ဆက်ရမှာဖြစ်ပါတယ်ဂျုံဂျုံကြီးကြီးနဲ့စိတ်ကြည့်ပါ
เนาะเสี่ยรู้บดีใส่ได้สู่ล่ะตมะรีอาเลก้องสิเด้เสี่ยรู้ตะระนักกงบดีโหใส่ได้ด้วยเนาะกู้โตก้องมุฤเลยยาชิสิเด้นักกงนั้นเนี่ยฤเลยซ้อมช่อสิเด้เล็บป่วยเล็บชวยพี่รอกู้เยโลงอินสันนะฤเลยปี้วะสิบาเด้อะห่าจังรู้ดีบดีใส่นี้เลโหละเตเตชาชาเลใส่บาดีอะคูเปียวๆเลยยะติยาโหละเตเตชาชาเลไล่ลงบาเสี่ยรู้ล่ะลาวะกะนี่พี่รอลากုံแน่ทีโหထူးထူးခြားခြားနဲ့ငွေဝင်ပြီးတော့အစအစအရာရာအဆင်ပြေလာပါလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်ဒီရည်ရာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကိုလည်း share ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေမိသားစုတွေကိုလည်းဒီရည်ရာလေးကိုပြန်လည်မျှဝေပေးပါကျွန်တော်ကုသိုလ်ရည်ရည်ရာကိုပြန်လည်မျှဝေပေးတယ်ဆိုတာကုသိုလ်လည်းရသေးတယ်ငွေလည်းဝင်စေတယ်ကိုယ့်ရဲ့လူဝင်ဆန္ဒတွေလည်းပြေဝသေးတယ်ကိုလုံးတဲ့ရည်ရာလည်းပို့ပြီးတော့အစွမ်းထက်စေပါတယ်အဲဒါကြောင့်လို့ဆရာတို့ဒီရည်ရာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပါ share ပြီးတော့မှဒီရည်ရာလေးကိုပြုလုပ်ဆောင်ရွက်ပေးဖို့ဆရာပြောချင်ပါတယ်ဆရာတို့ဒီစက္ကွန်နေရနေမှာလုံးဝအမဲသားမစားပါနဲ့အမဲသားစားတာကိုရှောင်ပေးပါစက္ကွန်နေရနေအတွက်အချိုးပေးရောင်လေးရတော့အဖြူရောင်ဖြစ်ပါတယ်အဖြူရောင်ပါတဲ့ဝတ်စားလေးကိုဝတ်မယ်အဖြူရောင်ပါတဲ့အသုံးဆောင်လေးကိုသုံးမယ်ဆိုရင်ပို့ပြီးလက်ပွေလက်ရွှေငွေဝင်စေပါတယ်စက္ကွန်နေရနေမှာဆရာလို့ပေါ့နော်ဒီအချိုးပေးကဏ္ဍလေးရတော့1,3,5,9ဖြစ်ပါတယ်မာကဏ္ဍလေးတွေဖြစ်ပါတယ်စက္ကွန်နေရနေမှာဒီဆရာအခုပြောပြတဲ့လက်ဖက်တော့ရတရားကိုကတ်လို့ရတယ်ပြုလုပ်ကြတယ်ခொနည်းသားသမီးအားလုံးငွေဝင်ချမ်းရပါစေလို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်